အားလုံးပဲမင်္ဂလာပါကဘာဖလားပွဲတွေကြီးကောင်းရလားခင်ဗျကျွန်တော်တို့အခုလက်ရှိကြည့်နေတာကတော့ဒါပြင်တစ်ပွဲပေါ့နော်ဒါအခုတန်တာ strong မိနေပြီးတော့ဒါဘာမှကြည့်လို့မရဘူးအချိန်တစ်နိုင်လောက်ရှိနေပြီပေါ့နော်ဒါရုပ်ထိုင်ဆောက်နေရတယ်အဲ့အချိန်မှာအခုဗီဒီယိုလေးကိုလုပ်ခြင်းဖြစ်ပါတယ်ဒါမနေ့ဖြန်ကြာရင်ဒါအင်္ဂလန်အသင်းဘောလုံးပွဲရှိပါတယ်ဒါအင်္ဂလန်အသင်းဒါကဘာဖလားဒုတိယပွဲစဉ်ကိုဒါကာနာကိုဒါကနာနဲ့ရှင်းပြရမှာပေါ့နော်ဒါပြီးခဲ့တဲ့လူစရင်အတိုင်းပဲအင်္ဂလန်တင်ထထွက်လာဖို့တော့ရှိတယ်ဒါပြောရမယ်ဆိုရင်တိုက်စစ်မှာတော့အားလုံးသိတဲ့ Harry Kane တောင်ပံမှာဒါ Madueke နဲ့ဒါ Gordon ထွက်လာဖို့များတယ်ဒါပေမဲ့လည်းကျွန်တော် Madueke တက်စာရင်ဒါစာကာလေးကို3တင်တယ်လို့တော့ကျွန်တော်မြင်တယ်ဒါပေမဲ့နေပြတူချာတော့ဒါပြီးခဲ့တဲ့ပွဲကအတိုင်းပဲဒါ Madueke ရဲ့လှုပ်ကွက်တွေကိုဒါလိုအပ်နေလို့တဘောကြလို့ပဲမြင်တယ်အဲ့တော့ဒါ Madueke ကိုပဲပို့ထွက်လာဖို့ပဲများတယ်ဒါပေမဲ့ Tan Rule နေနေဆိုရင်တော့ဒါ Bellingham လေးကိုထွက်လာမယ်ပြီးရင်ဒါကွင်းလယ်မှာတော့ Anderson နဲ့ဒါ Declan Rice ပဲဒါ Declan Rice ကတော့အားလုံးသိတဲ့အတိုင်းပဲ Arsenal မှာကစားတယ်လို့ပဲတိုက်စစ်ကိုလိုက်ပါကစားတယ်ဒါ set speed တွေကိုသူကိုယ်တိုင်ကန်တယ်အဲ့လိုမျိုးလုပ်ပိုင်ခွင့်တွေကိုဒါနေပြတူချေရတော့ဒါ Declan Rice ကိုကောင်းကောင်းကြီးကိုပေးထားတယ်ပြီးတော့ Anderson ကလည်းဒါပြောရမှာဆိုရင်ဒါစတမြဒါတိုက်စစ်စင်မှုတွေကိုတူးစီရဘောလုံးကအစပြူတာဖြစ်တဲ့အတွက်ကြောင့်ဒါကွင်းလယ်မှာတော်တော်အားကိုးရတဲ့ကစားသမားလိုပဲဒါဆိုရမှာပေါ့နော်ကဲကွင်းလယ်နဲ့တိုက်စစ်ကတော့တော်တော်လေးအားရစရာကောင်းနေပြီမဲ့ခန်းစစ်ကတော့အားလုံးသိတဲ့အတိုင်းပဲဒါပြဿနာလေးရှိနေတယ်ဒါတောင်ပံနှစ်ဖက်မှာဆိုရင်ဒါ O'Reilly ပြီးနောက်တစ်ဖက်မှာဆိုရင် Reece James ပေါ့နော်ဒါကွင်းလယ်မှာဆိုရင်ဒါဗာလဲကွန်ဆာနဲ့ဟိုနဲ့တော့မှာ Stone နဲ့ပေါ့နော်ကဲအဲ့မှာပြဿနာကကျွန်တော်အမြင်ရဆိုရင်ဒါဒီပြတူချေဟာ Stone ထက်စာရင်ဒီပွဲမှာဂူဟီကိုတုံးတင်တယ်လို့ပဲကျွန်တော်မြင်တယ်ဒါ Stone ကအသက်ကြီးပြီးတော့ဒါဝါရင်နေပြီမဲ့ဒါဂူဟီကကန်ဆယ်အတွက်ကိုပို့ပြီးလုံခြုံတယ်လို့ပဲကျွန်တော်သုံးသပ်မိတယ်ဒါကျွန်တော်မြင်မိတယ်အဲ့တော့မနေ့ပြန်ပွဲမှာဂူဟီလေးသုံးဖို့အတွက်ကျွန်တော်မျှော်လင့်မိတယ်ဒါတိုက်ဆက်မှာဆိုရင်လည်းမတူခိနေရမှာစိုက်ကာသုံးဖို့အတွက်မျှော်လင့်မိတယ်အဲ့တော့မနေ့ပြန်ပွဲစဉ်မှာဒါပြောရမယ်ဆိုရင်ဒါ Harry Kane ကဒါဂိုးတွေဆက်တွင်းဖို့လိုအပ်နေတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒါဒီနေ့မှာဆိုရင်ဒါကျွန်တော်ကတော့ဒါပြောရမယ်ဆိုရင် Messi fan ပါပဲဒါပေမဲ့လည်းဒီနေ့ကတော့ကျွန်တော်အင်္ဂလန်အပေးရတဲ့အတွက် Harry Kane ကိုများများတွင်းစေချင်တယ်အဲ့တော့သူ့ရဲ့ပြိုင်ဘက်တွေဖြစ်တဲ့ခုနလို Messi တို့လို Mbappe တို့လိုကစားသမားတွေ Haaland တို့လိုကစားသမားတွေကဒါပြောရမယ်ဆိုရင်ဂိုးတွေအများကြီးတွင်းနေတဲ့အချိန်မှာဒါ Harry Kane လည်းဒါမဖြစ်မနေဒါသူတို့နဲ့ like မှီတောင်ဂိုးတွင်းဖို့လိုအပ်တယ်ပေါ့နော်အဲ့တော့မနေ့ပြန်ဒါ Harry Kane အနည်းဆုံး1ဂိုးနဲ့2ဂိုးတော့ရဖို့အတွက်မျှော်လင့်မိတယ်ပြီးတော့ဂါနာကလည်းပြောရမယ်ဆိုရင် South Africa အသင်းတွေထဲမှာဒါခြေကောင်းတယ်ဒါဆောက်ဒီနှစ်မှာတတိထားမိတာတော့ South Africa အသင်းတွေကဒါအသင်းကြီးတွေနဲ့တွေ့ပြီးဆိုရင်ကောင်းလေးဒုက္ခပေးတဲ့အနေအထားရှိတယ်အဲ့ဒါကိုဒါအနည်းပြရေးတူချဲဘလို့ကစားသွားမလဲသူရဲ့ဒါပြောရမယ်ဆိုရင်အားလုံးတည်နေတဲ့ဒါခန်းစစ်ကအားနေနေတာကိုဒါဘလို့ပုံဖြတ်ပြီးတော့ဒါကစားသွားမလဲဒါတစ်ဖက်သင်းကလည်းဒါကိုအခွင့်ကောင်းယူပြီးတော့ကစားမှာဖြစ်တဲ့အတွက်ကြောင့်မနေ့ပြန်ပွဲဒါအင်္ဂလန်ပွဲတော့တော်တော်ကြီးကောင်းမဲ့ပွဲလို့ပဲဒါယူဆရပါတယ်အဲ့တော့ဒါအင်္ဂလန်ပရိသတ်တွေကဒါမနေ့ပြန်ပွဲမှာအင်္ဂလန်ဒါအနိုင်ရသွားနိုင်မလားပြီးတော့အင်္ဂလန်ကနိုင်ခဲ့တယ်ဆိုရင်ဒါအုပ်စုတင်တဲ့တက်ဖို့အတွက်မနေ့ပြန်ပွဲကမဖြစ်မနေနိုင်ရမှာပေါ့နော်နောက်တော့ပွဲဆိုရင်အင်္ဂလန်ကဒါပနာမနဲ့ကဲရမှာဆိုတော့ ACC ပဲအဲ့တော့မနေ့ပြန်ခက်ခဲတဲ့ဒါဂါနာကိုအင်္ဂလန်နေနိုင်ပြီးတော့အုပ်စုတင်တဲ့ဒါကမ္ဘာ့ဖလားနောက်တစ်ဆင့်ကိုတက်သွားမလားဆိုတာကိုဒါပြည့်တဲ့တဲ့သုံးသက်ပေးပါအောင်အားလုံးကဘယ်လိုမြင်လဲခင်ဗျကဲကျွန်တော်တော့ဒါကပြင်တဲ့ပွဲကိုခဏစောက်ပြီးတော့ဆက်ကြည့်လိုက်ပါအောင်မဲ့အေးတွေလည်းတော်တော်ပြက်နေပါပြီဒါပေမဲ့လည်းဒီနေ့ကမ္ဘာ့ဖလားကတော်တော်လေးကိုဒါစိတ်ခံစားဒါပြောမယ်စိတ်လှုပ်ရှားမှုတွေကောင်းလေးကိုပေးတယ်ပေါ့နော်အဲ့တော့ဒါမနေ့ပြန်အင်္ဂလန်ပွဲကိုတူတူစောက်ပြီးတော့အားပေးရနေပဲအားလုံးပဲ good night ပါ